ဆိုတော့အခုအရန်တီချာသွားတာတခုကတော့အခုကျွန်တော်တို့တိပိတာတိထားတဲ့အတိုင်းပဲဇောင်မီးတွေကတော့ချင်းနာမျိုးမခံချင်းလို့မခံယူချင်တော့ဘူးဆိုတော့ဇောင်မီးလို့သွားချင်တယ်ဟုတ်တယ်မလားဆိုတော့ဒါပေမဲ့အဲ့ဒီတိတိမ်တွန်ဆောင်ဒီကားထဲမှာချီတဲ့ဇောင်တွေကတော့ချင်းလို့ခံယူချင်တယ်ဟုတ်တယ်နော်